င်္ဂလာပါရှင်ဒီလက်ချက်နေရာလေးပြန်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အမိုးနဲ့တူတူထုံးလုံးလုံးရင်ကိုလာမြောင်းဝင်ဖြစ်ပါတယ်ပေါ့နော်အရင်ဦးဆုံးပေါင်ရင်ပစ္စည်းတွေကိုပြပြမှာဖြစ်ပါတယ်ဒါကတော့ထုံးမိုးထဲမှာထည့်မယ်တီဟိုစီလေးနဲ့မြေပဲလိုပဲဖြစ်ပါတယ်ပြီးတော့ကြည်လက်တို့မုန်းနစ်ကိုစပြီးတော့ရွက်ဆက်ပါတော့မယ်နော်ဒီနေရာမှာဆိုရင်ကြည်လက်ကကောက်ညင်မုံကိုနှုတ်စီဘူးနှစ်ပူခွဲလောက်သုံးပါတယ်ကြည်လက်ကမုံကိုမများလောက်ချင်တာမို့လို့နှစ်ပူခွဲလောက်သုံးပါတယ်ပေါ့နော်ကောက်ညီမုံကိုလိုအပ်သလောက်ထည့်ယူပြီးဆိုတော့တကြားကိုထည့်ပါမယ်ပေါ့နော်ကြည်လက်ကအချိုးများစားချင်တာမို့လို့တကြား9ဆုံးလောက်ထည့်ပါမယ်ပေါ့နော်တကြားထည့်ယူပြီးဆိုတော့စီကိုထည့်ပါမယ်ပေါ့နော်ထိုးမောက်ကစီများလေစားလို့ကောင်းနေဖြစ်တာမို့လို့စီကိုများများထည့်ပေးလို့ရပါတယ်နော်ကြည်လက်ကတော့အစီကိုစားရတာမကြိုက်တာမို့လို့စီကို9ဆုံးလောက်ပဲထည့်ပါတယ်ပေါ့နော်ကိုထည့်ပြီးဝိုင်းဆိုရင်မုံနစ်လုပ်ဖို့အတွက်ရေကိုနှုတ်စီဘူးနှစ်ပူလောက်ထည့်ပါမယ်ပေါ့နော်ရေကိုထည့်ပြီးဆိုရင်မုံနစ်လုပ်ဖို့အတွက်ရေနဲ့ကောက်ညီမုံတို့ကိုသမသွားအောင်မွေမှာဖြစ်ပါတယ်ပေါ့နော်ကောက်ညီမုံနဲ့ရေကိုသမသွားအောင်ရောပြီးဆိုရင်ခဏကကြည်လက်ပြောတဲ့ဒီကိုစင်းတဲ့မြေပဲကိုထည့်မှာဖြစ်ပါတယ်ပေါ့နော်အောင်ဝေးဝေးဆိုရင်အရသာဖြစ်ဖို့အတွက်စားတစုံခွဲလောက်ထည့်ပါမယ်ပေါ့နော်စားကိုထည့်ပြီးဆိုတော့သမသွားအောင်ထပ်ပြီးတော့မွေးပါပဲပေါ့နော်အားလုံးကိုမွေပြီးလိုက်ဆိုရင်မင်းပူပြင်းပြင်းနဲ့ဒေဦးတလုံးထဲကိုပြန်ပြီးတော့ထည့်ပါမယ်ပေါ့နော်ဒေဦးထဲကိုထည့်ပြီးဆိုတော့ရောင်မနဲ့မွေပေးရပါမယ်ပေါ့နော်မှဆိုရင်အမြဲတမ်းမွေပေးရမှာမယ်ဘာဖြစ်လို့လဲဆိုတော့မင်းနဲ့အပူပြင်းတာကြောင့်ကောက်ညီမုံတွေလှုပ်ခဲပြီးတော့ကြိုကတ်နိုင်ပါတယ်ပေါ့နော်အဲ့ဒါကြောင့်ထုံးမုံကိုရောင်မနဲ့မွေတဲ့ချိန်မှာအဆက်မပြတ်မွေပေးရပါမယ်မသားကြီးကတော့အဆက်မပြတ်မွေနေပါတယ်ပေါ့နော်မီနီအနေငယ်တော့မွေဝတဲ့နောက်ပိုင်းမှာဂျင်းတဲ့တို့ရဲ့ထုံးမုတ်လေးကဒီလိုပုံစံလေးဖြစ်နေပါတယ်ပေါ့နော်这啥玩意保他了呀？还保呀，我估计。ကြည်လက်တို့မီနီအနေငယ်တော့မွေတဲ့နောက်ပိုင်းမှာထုံးမုတ်လေးကဒီလိုမျိုးဖြစ်သွားပြီဆိုရင်ဂျိုးမကအောင်ပြီးတော့အနက်လေးမွေဖို့အတွက်ထောပတ်လေးကိုနှစ်ဆုံးခွဲလောက်ထပ်ပါမယ်ပေါ့နော်တို့ထုံးမုံကိုမွေးပြီးဆိုတော့အေးခံဖို့အတွက်ဖာလေးနဲ့ဖာတဲ့ကိုထည့်ပါမယ်ပေါ့နော်ဒါဆိုရင်အချိန်နဲ့ငယ်တော့အေးခံပြီးတော့စားလို့ရပါပြီဒါကတော့ကြည်လက်ဒီနေ့လာမြောင်းဝေတဲ့ထုံးမုံလုံးနေလေးဖြစ်ပါတယ်ပေါ့နော်ကျေးဇူးအားပေးတဲ့အတွက်ကျေးဇူးတင်ပါတယ် What?